အားလုံးမင်္ဂလာပါနှုတ်ကပတ်တော်ကိုဒီနေရာနေဝင်ငါခွင့်ရရတဲ့ဖရာသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်မနေ့ကဒီအချိန်ဆိုတော့ကျွန်တော်တို့တော်တော်လေးအသက်လှနေရတဲ့အချိန်ပေါ့ကျွန်တော်တို့မြန်မာပြည်မှာရန်ကုန်မှာဒါတစ်ကမ္ဘာလုံးပါပဲလीနော်ပထမလိုင်းလာပြီဆိုတာနဲ့ဘာနာမည်ကြီးလာလဲဆိုတမာရွက်တဲ့ဟေ့တမာရွက်ကောင်းတယ်ဆိုတော့ပြုတ်တောက်ကြတာရက်ကွက်ထဲကတမာပင်နေတော့ကဒုံးဖြစ်သွားတယ်ရောက်ွက်ဈေးရမှာတမာရွက်တွေဈေးတက်တယ်တချို့လဲပြုတ်တောက်တာအများကြီးသွေးတူးတက်တဲ့တချို့ကြလဲတမာပင်ဘဝပြုတ်ကြလို့ဒဏ်ရာရတဲ့တမာရွက်ကထိန်းထားနိုင်တာဟိုဒုတိယလိုင်းအထိပေါ့လေအဲ့ဒါနဲ့ဒုတိယလိုင်းပြီးလို့တတိယလိုင်းရောက်လာတော့တမာရွက်မဟုတ်တော့ဘူးလောက်တီရွက်ဖြစ်သွားပြန်ရောလောက်တီရွက်ကောင်းနေဟေးလောက်တီရွက်နည်းနည်းကြာလာတော့ဗာလဲဆိုတော့အဲလောက်တရထက်ကိုတဲ့ပါလေဗီဇာရွက်တဲ့ဂျာမနီရွက်ကောင်းတဲ့တဲ့ဂျာမနီရွက်ဆိုတတရားလိုင်းမှာကတော့လောက်တီရွက်နဲ့ဂျာမနီရွက်ပေါ့လေနောက်တော့လူတွေကချောင်းဆိုးတာကြံတော့ဘာရွက်ပါထပ်တောက်ရလဲဆိုတော့ခွေးတီပန်ရွက်ပါထပ်ဖြည့်ပေးပါတယ်အဲ့ဒါနဲ့ရက်ွက်ထဲမှာလမ်းပေးရခွေးတီပန်ရွက်လဲကျွန်တော်တို့မခံနိုင်ဘူးအခုပြောရင်ရည်စရာကြီးနင်တို့မကြည်နဲ့ငါတို့တကယ်ဖြစ်ခဲ့တာဒါရန်ကုန်မှာတကယ်ဖြစ်ခဲ့တာဟာလားဒါပဲလားမဟုတ်ပါဘူးကဘာမှာကြည့်အီတလီတို့ဘာလို့လဲအကြီးကျယ်ပါဖြစ်လဲဖြစ်တာလူတွေကဒီ COVID-19 ကြောင့်အလုတ်လက်မဲ့ပြဿနာတွေလဲဖြစ်ဆိုင်တွေလဲပိတ်ရအလုတ်တွေလဲပြုတ်ရတချို့ကအလုတ်သမားခေါ်ထားအလုတ်လက်ခရှင်းအလုတ်ကမဖြစ်နေစားပေးရပြဿနာတွေအများကြီးပဲတတရလိုင်းမှာဆိုမီတင်းဂျိုဆက်တောင်မှမလောက်ဘူးတဲ့အထိကျွန်တော်တို့ရန်ကုန်မှာဖြစ်သွားတန်းစီတာလိုင်းကားမှာတန်းစီတာမဟုတ်ဘူးဘုရားယုံမှာတန်းစီတာမဟုတ်ဘူးမိသင်းကြိုတဲ့ဆက်မှာအလောင်းတွေတန်းစီတာအဲ့လောက်ထီတောင်တည်ခဲ့တာဒီကြားတဲ့ကစစ်တင်းကကြားရလှုပ်နဲ့နော်ပြီးတော့တဘာဝဘေးတန်နေကြောင်းအမျိုးမျိုးဖြစ်တဲ့ခါလူတွေကစိတ်ပြက်လာနော်ကျွန်တော်ဒီအိန္ဒိချင်းနိုင်ငံတနိုင်ကဆိုရင်လဲတာကျွန်တော်ကြားရတယ်လူမှုကွန်ရက်မှာနော်ဒီလောက်ကြီးဒုက္ခရောက်နေတာတဲ့ဘယ်ဖျားမှမကယ်နိုင်ဘူးလားဆိုပြီးမှသူတို့ကိုယ်ကြွယ်တဲ့ဖျားတွေတောင်မှစွန့်ပြစ်လိုက်တာတွေကျွန်တော်တို့ဘာဖြစ်လဲတွေ့ရတယ်အဲ့ဒီကြားမှာကျွန်တော်ခရိယန်တချို့ကလည်းဖျောင်းမိကုန်းထုတ်เสียမိကုန်းတွေဖြစ်လာတယ်။နံပါတ်1မိကုန်းကဘာလဲဆိုဒီလိုဖြစ်တာတဲ့ဖျားတကင်မသိဘူးလားမမြင်ဘူးလားတဲ့နံပါတ်1အနေနဲ့နံပါတ်2အနေနဲ့ကတော့ဘာလဲဆိုဖျားတကင်တဲ့ဒီလိုလူတွေအခက်ခဲကြအော်နေတဲ့တောင်ဖျားရှင်မကြားဘူးလားတဲ့နံပါတ်3ကျတော့ဖျားတကင်တဲ့ဒီလိုအခက်ခဲတွေဖြစ်နေတာဖျားတကင်ဘယ်ရောက်သွားတာလဲတဲ့မိကုန်းနေပါဖြစ်လေမေးလာတယ်တကယ်စဉ်းစားရမှာကဒီလိုဖြစ်ပြက်နေတာနံပါတ်4အနေနဲ့ကျောတကယ်စဉ်းစားရမှာဒီလိုဖြစ်ပြက်နေတာကဖယားတခင်ငါတို့ဘာတတိပေးနေလဲဆိုတော့ကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်နံပါတ်1အနေနဲ့ဖယားတခင်ဟာကြားမြင်တဲ့ဖယားကြားတဲ့ဖယားသိတဲ့ဖယားမြင်တဲ့ဖယားဖြစ်ပါတယ်ဒီအရာကိုဘယ်မှာတွေ့ရလဲဆိုကပ္ပောင်းကျမ်းအခန်းကြီး16လောက်မှာကြည့်ရင်ကျွန်တော်တို့တွေ့နိုင်ပါတယ်ဘာလို့ကြောင်းလဲဆိုတော့အာဗြဟံဆာရာပြီးတော့သူရဲ့ကျွန်မဟာဂရဆိုတဲ့တုံးပွင့်ဆိုင်ဇလန်းလေးပေါ့ဆာရာကအသက်ကြီးပြီသူ ਈ ဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်ဆေးပညာအရသိပ္ပံပညာအရသာသမီမရနိုင်တော့ဘူးဖျားရှင်ကသားပြီးမယ်ပြောတဲ့အခါမှာတူဒီဖျားရဲ့စကားကိုကြားတယ်ကြားတယ်မရဘူးဘာဖြစ်လဲပြောပြတယ်မရကလည်းအကြံပေးတယ်အဲတဲ့ဖျားရှင်ကမင်းသားပြီးမယ်ဆိုတာဖြစ်နိုင်ပါတယ်တဲ့ဒါပေမဲ့ငါကဘာဖြစ်လဲအသက်ကြီးပြီတဲ့ဖျားစကားကြားပြင်မဲ့ဘုဒ္ဓပြန်ကြည့်တယ်ကိုယ့်ကိုယ်ဘာဖြစ်လဲပြန်ကြည့်တယ်ငါအသက်ကြီးပြီဖြစ်နိုင်တော့အဲ့တော့ငယ်ရွယ်တဲ့ကိုကျွန်မနဲ့တော့အဆင်ပြေလိမ့်မယ်အဲ့ဒါလည်းမင်းသားပဲဆိုမှပြေးလိုက်မကြဘူးဟာဂရဘာဖြစ်သွားလဲကိုဝင်ရှိသွားတယ်ဩကျန်းစာဖတ်ကြည့်တော့ဩယောက်ျားဆိုတာလည်းမိမစကားတကယ်နားထောင်တာပဲကိုကိုယ်တော့ပြန်မြင်လာတယ်လို့ပဲအာဒါနဲ့အေးဝတော့ကလည်းဒီလိုပဲကဲအဲ့ဒါနဲ့ဟာဂရကကိုဝင်လဲရရောသူ့ဘိုက်ကြီးကိုပြပြပြီးပြဿနာတက်ပြီလေတခင်မကိုမထီမြက်မြင်စလုပ်မထီမြက်မြင်လုပ်တဲ့နေရာကနေဖြစ်လာတဲ့ပြဿနာဟိုကဆာရာလည်းဘယ်ခံမလဲသူလည်းတခင်မပဲဘယ်ခံမလဲဒါမျိုးမခံဘူးဘယ်အမျိုးသမီးမှဒါမျိုးလုပ်တာမခံဘူးအဲ့ဒါနဲ့အာဗြဟံကိုပြောတယ်မင်းကြုံမကငါ့ကိုဒီလိုလုပ်ပြီးဒီကိစ္စကိုမင်းရှင်းပေးဟိုကလည်းပြောလိုက်တယ်မင်းကြုံမမင်းလက်ထဲမှာရှိတယ်နင်ကြိုက်တယ်လို့ဘာဖြစ်လဲစီရင်ပါလို့ပြောတဲ့ခါမှာညင်းစဲတယ်တဲ့ခိုင်း16ရောက်လာတဲ့ခါမှာအငယ်6လောက်မှာပေါ့နော်ခိုင်း16အငယ်6လောက်မှာညင်းစဲတဲ့ခါမှာ
อ๋อสาราโรบลูญินเซ่แลไม่ติดอูจรุบะมาอมุตมี้ส่วนเนาะจั่นๆตะตันเปียวแม้สะเปนซวยย้ายနိုင်เนี่ยป้าย้ายနိုင်เนี่ยดาတော့จรุยักกั่วแท้มามีนี่ได้หอบเปียวล่ะวะดาดาမျိုးเพิ่นเพิ่นมาบ่เอออมุตมี้ดิบลูญินเซ่บลูญินเซ่แลสุดิอมุตมี้ดิปูติบาเลยแม้ญินเซ่တော့ตัวมะคันနိုင်มุมะคันနိုင်တော့ตัวถั่วปี้ปี้แลปี้ย่อเปยอกเลยสุชูราမျိုးตั้วย่าตอลันซ้ายอยู่ดินามาเลยยอกย่อก้องกิตะมางาลาตุย ฮากราเด้เบตั้วไม่รู้เลยอังเกคุณิชิกูยောက်ล่ะเด้คามาเบตั้วไม่รู้เลยเด้มีราเบกูแลโหลไดเรคชั่นกูมีราตัวปี้ราปี้ลายาราเบตั้วอ่ะมันแลตูแลไม่ติดหูเทมมาเด้ตะคาเด้จรเราบัวมาแลดีโหลရှိเด้ถั่วตาถั่วลายาราเบตั้วอ่ะมันไม่ติดยองตองปองตองเด้ยောက်ฉินยายောက်หุล่ะนอกซုံးเนาะแลเอท้ายยောက် MCA ยောက်เนี่ยยောက်ล่ะเด้ลูกดิแลอ้ายไอ้ตะติขันเจ็ดดิแลอ้ายจรเราจ้าบู้เด้ มีเด้เบตั้วไม่รู้เลยเด้ตั้วเสียเนี่ยไม่ရှိอู้เทมมาเยจนุกตะเข็มมาเสียปี้ลาดาบ่าเด้ลาได้เนี่ยเอาไปตู่เปล่าနိုင်เลยอะล่ะเนี่ยเมียนเปลี่ยนมาเด้เมียนตะเข็มมาရှင်กูเว้ยเมียนเปลี่ยนมาเปล่าเด้ดิกะลีแลมวยเมไอ้กะลีแลชิชิ้นเปล่าเนาะกองจีปี้ท้าเด้ไอ้มาทาวรอะพยาธิคินเนี่ยเปล่าได้สกาเปล่าดาตึกอี้จี้เด้บ่เนาะอะล่ะก็ ခန်းကြီး16အငယ်17ရောက်လာတဲ့အခါမှာထာဝရဘုရားဒီသင်ဤဆင်းရဲဒုက္ခကိုကြာတိတော်မူ၏။နေခက်ခဲတဲ့ဆင်းရဲဒုက္ခကိုထာဝရဘုရားကြာတိတယ်တဲ့။ဒါကိုကြည်ချင်းအဖြစ်ဖျားသခင်ဟာဆင်းရဲဒုက္ခတွေကျွန်တော်ခံစားတဲ့အခါမှာကြာတိတဲ့ဘုရားဆိုတာကဘာကြီးကိုကျွန်တော်တို့တွေကိုခွင့်ပြထားတယ်ဆိုတာကျွန်တော်တွေ့ရတယ်။တခါလေကျွန်တော်တို့မေးတယ်ဘုရားရှင်မသိဘူးလားဒီလိုတွေဖြစ်လာတာ။ဘုရားရှင
ဒီနေ့ဆက်လေးမှာဟုတ်လားအလေငယ်လေးရတဲ့ခုနှစ်စတဲ့ဖြစ်ပေါ့လေတခါလို့ဖတ်ရင်ကျွန်တော်တွေ့နိုင်မှာကြိုးပြီးမှပြောထားတာဒါတွေဖြစ်လာမယ်စစ်တွေဖြစ်လာမယ်ကြိုးပြောပြီးသားနောင်ခါကြရင်မတဲ့နဲ့ဆက်လေးသုံးဆန်းကားဆိုကောင်းကင်နဲ့မြေကြီးမတည်တော့လေငါစကားတည်မယ်ဖခင်ကသူပြောရင်ပြောတဲ့အတိုင်းဖြစ်တာလူကတော့ပြောခြင်းရပြောတာဖခင်ကအဲ့လိုမဟုတ်သူပြောရင်ပြောတဲ့အတိုင်းဟုတ
ဖျားကဟာဂရာကိုမြင်တာကြားလာပြီ damage ဟာဂရာက तू မြင်တဲ့ဖျားကိုသူမမြင်ဘူးအခုမှသူဘာဖြစ်လဲမြင်ရတာဒါကြောင့်ဖျားသခင်ကကျွန်တော်တို့ကိုမြင်တော်မူတယ်ဖျားရဲ့ကွယ်ရာဆိုတာမရှိဘူးဖျားကကျွန်တော်တို့ကိုမြင်တယ်ဆိုတာကိုကျွန်တော်တို့မမြင်တာပြဿနာကြီးကျယ်ရှိတယ်ကျွန်တော်တို့ဘဝမှာကျွန်တော်တို့ကကွယ်ရာဆိုရင်ပေါက်တက်ကြီးလောက်တက်တာလူကဒါဝိမေကအမြဲတမ်းဖျားကိုမြင်တယ်ဘာတွတ်တွေ့ဖျားကိုချီးမွမ်းတယ်တို့တော့ အမျိုးသမီးတယောက်ကိုတွေးတဲ့အခါမှာသူဘာဖြစ်လဲဖျားကိုမမြင်တော့ဘူးမမြင်တော့အဲ့ဒါသူ့ဆိုင်ဘာဖြစ်လဲလှုပ်တော့တာဒီမှာကသူ့ကိုမြင်တဲ့ဖျားကိုအခုမှသူဘာဖြစ်လဲဖူးမြင်ရတယ်ဒါကြောင့်မလို့ထာဝရဖျားကဒီညမှာကျွန်တော်ပြောတာကျွန်တော်တို့ကိုမြင်တော်မူတော့ဖျားဖြစ်တယ်ကျွန်တော်တို့မဟုတ်တာတွေလှုပ်တာကိုလည်းဖျားမြင်တယ်ဟုတ်တာတွေလှုပ်တာလည်းမြင်တယ် ကျွန်တော်ပေါက်တက်ကြရလို့တရားတင်အုပ်ဆရာမသိဘူးမိဘတွေမသိဘူးဒါမဲ့ဘသူသိလဲဖျားသိတယ်ဆိုတဲ့အတိဖျားမြင်နေတယ်ဆိုတဲ့အမြင်ကိုကျွန်တော်တို့မှသိထားရှိထားဖို့လိုအပ်တယ်ဒါကြောင့်မလို့နံပါတ်1အနေနဲ့ကဖျားတခင်ကဆင်းရဲဒုက္ခကြားမှာကျွန်တော်တို့ကြားသိတယ်ကျွန်တော်ခံစားနေရတာကိုသိတယ်ကျွန်တော်တို့ကိုမြင်တဲ့ဖျားဖြစ်တယ်ဆိုတာနံပါတ်1အနေနဲ့ပြောလိုပါတယ်နံပါတ်2အနေနဲ့က ကျွန်တော်အော်တဲ့အတန်ကိုဖျားတခင်ကနားကြောင်းတော်မူတယ်။ဒါနဲ့ဟာဂရဒီကိစ္စဒီပြဿနာပြီးသွားပြီ။ပြီးပြီမဲ့နောက်တစ်ခေါက်ပြန်ပြီးမှထတ်တက်လာတယ်။အဲ့ဒါကဘယ်မှာတွေ့ရလဲဆိုကပ္ပဥ္ချံခန်းကြီး21အငယ်6လောက်ကနေစကြည့်ရင်ကျွန်တော်တို့တွေ့နိုင်တယ်။ဘာဖြစ်လဲဆိုဟာဂရရရှိတဲ့သူ့မှာမွေးလာတဲ့သားဣရှမေလ။သူကဘာလဲဆိုတော့ဆဲရေးတယ်ဆိုတာကိုစာရမြင်တယ်။အစောရုံးကတော့သူ့မ
မထီမြဲမြင်လုတ်တဲ့နေရာကနေပြဿနာဖြစ်တယ်အခုတော့သူ့ရဲ့သားအိရှမေလဆဲတဲ့နေရာနေပြဿနာပါပြီလေတက်တယ်မခနိုင်မှုစားတာဒီလူဟာတဲ့ငါသားနဲ့တူအမွေခံမဖြစ်ရဘူးတဲ့အာဗြဟံကပြောတယ်ဒါကြောင့်နဲ့သူ့ကိုတဲ့စွန့်ပစ်လိုက်တော့လို့ပြောတယ်တော်တော်ကြီးအာဗြဟံဒုက္ခရောက်တယ်သူဘယ်လိုတောင်ပြောလဲဆိုအငယ်စစ်တယ်မှာ ထိုအမှုအလွန်ခက်တီဟုထင်လေ၏ခက်တာမှယိုယိုခက်တာဟုတ်ဘူးရှဲဘာဖြစ်လို့လဲဆိုတော့သူအကြီးမားနဲ့အငယ်ချားမှသူဂျာညှက်သွားပြီအခုခေတ်တချင်းတပုတ်ရှိတယ်လေမင်းကိုတော့ချစ်ပါတယ်ကွယ်ဒါပေမဲ့အိမ်ကမိမအိုလည်းကြောက်တယ်ဆိုတာအာဗြဟံအာဗြဟံအရာကြုံမဆုံးမဲ့သူ့သားမွေးသားတော့ဇနီးဖြစ်နေပြီလေသူ့ကိုလည်းမစွန့်လွတ်ချင်ဘူးဒီရလဲဘာဖြစ်လဲလုံးဝအန္တိကပြထားရအဝါကတောင်မဟုတ်တော့ မလွတ်လို့မရတော့ဘူးလေ။ဟိုကလည်းသူ့ရဲ့သားပဲလေ။ဖျားပေးတာမပြတာဇာတိနဲ့ရတာများတာခဏလေးတည်းအဲ့ရှုတော့မပြောချင်တာဘူး။အယံခက်ပြီးဖားခင်တရားအောင်နေနဲ့။အဲ့ဒီတော့သူဘာလို့ရလဲ။ဖျားတခင်ကသူ့ကိုပြောပြီ။အငယ်ဆက်နှစ်ရောက်တဲ့အခါမှာတို့ရတွင်ဖျားတခင်ကထိုသူငယ်နှစ်တင်ဤကြုံမကြောင့်ဤအမှုခက်တီဟုမထင်နဲ့။ဘုရားရှင်လည်းအပြတ်ကင်ဘလို့ပြန်ဆက်ပြောလဲဆိုတော့ စာရာပြောလီယာယာ၌သူဤစကားကိုနားထောင်လို့တော်တော်ကိုဒုက္ခပါဖြစ်လေကြောက်သွားပြီစာရာပြောလီယာယာ၌သူဤစကားကိုနားထောင်လို့တခါတည်းရောက်ကြတဲ့လုတ်တက်တယ်ကျန်းစာပြောတယ်မိမယောက်ျားအုပ်ဆိုးချင်းဝင်ခံရမယ်တော့အမီးလေးပါလေတော့လို့ကျန်းစာသုံးခိုင်းနိုင်ရှိတယ်မိမကျန်းစာမဖတ်တော့ခံရတယ်လေကျန်းစာဖတ်တဲ့မိမကြတော့ဟေးယောက်ျားအဲ့လိုမပြောနဲ့ဒီမှာကဘာဦးကျမ်းမှာဖယားတခင်ကပြောတယ်စာရာ အော်အဗရာဟံကိုစာရာရဲ့စကားကိုအယားယာမှနားထောင်နေငါအုပ်ဆိုးချင်းပြန်ခိုင်းလားကျမ်းစာဖတ်တဲ့အမျိုးသမီးကြတော့လေပြန်ပြီးမှပြောတဲ့တဲ့ဒါတွေကကျွန်တော်ပဝင်ကျင်မှာဗာဖြစ်လေကြားနေရတယ်အဲ့တော့အဗရာဟံဘာလို့တော်တော်လေးကိုခက်တယ်ဘာဖြစ်လဲဆိုတယောက်ထဲနဲ့မလုံလောက်တဲ့ပြဿနာဇန်ဒီးတဲ့တယောက်ထဲနဲ့မလုံလောက်တဲ့ပြဿနာဒီမှာလူငယ်တွေရှိတယ်ကျွန်တော်သိတယ်မဟာချမ်းရတယ်လည်
na yau su mi jumpian doa me. Sholomu jumpian na aiki sa pare. Dawi jumpian na aiki sa pare. Yota ka atoi pi kong lu. Ara jang dia ni taku pio jen ai lungeri. Nenu so chi dan kong ji moho bu no. Ata ke pio ra. Ata ke kong ji lu tena wo. Tom lo ne so chi dan kong ji moho bu. Di ma pia ta na ten ni bi. Mane so i ta re Abraham a. Mone yibu yu re. Ai mone yia palau sa ya male. Yu bi ma re. Hagra ye pakong bo ma te ne. Nino misi re min chi lai sa. Mone ne yu. Alo pite la ra me pi na yu. Nya long jing a. Jien na miya wong le ne chi. Yibu li pakong ma. Jien jien na na ne bo na na jien jien no ma pi lao bu. Ten bi ma hua le. Tua ra tua kain la ya ra. Tegero sunlo che na ro, mho bu, ne kuku na le piwa no, sure pungsa miu ne, pie kong pie nai na. Tien le tien bi lai de li, tien le tien bi lai bi ro, huwa le ta liu le a to, chi sa. Ayan na chi ya ra no, ayan na chi na Abraham. Eh, na chi ne ma piyo ne li, ni lo khe ra wu hu. Paya shi ma shen bhe bu di ni ama, ta khu, ta cho cha ro piyata na ria, paya lo da mho bu. Cenoru lupa dia tanari, bima kubau, kebau, siapa lupa, sudah kubau, si leh dari, cina, tu yang najis kan saya le, thalai tu agra cion, wah tu tan tu itu itali, ji, agra peka pian cina yang, jauh caya, sumpit cium, kaya le, mema, ni lu kan sabu lah, makan sabu awu, kama makan burau. Kuma cikgu saya bapil le, kau tu bawa lama ayang u, tiapnya naik na sosial mui, tu tu cua na cium biar, hey yang jangan so asal dulu ya depannya mac, kerana ay cima ay anak anak u blue biar mula u kan biar lu biar lah siapa, alu kan saya ramu, kerana gu cikgu lah, mima dia yang jadi dia sumpit jin kaya biso, kerja naik tu kua isu mila pegal le pianji, apa ye sumpit jin u kaya le, ta
belau na jin sia kaung le sait pai san ya belau thi khai sia chi le badu twa ma ma kaung mu kwa sa ra twa le di kaisa ba phi le phit da ma kaung a ra ne tin bi tru ta mi li ya thwet twa abraham belu chi ne min lu then le tuma ro ma yee tha au chano ra abraham ye nya ma so ti cha li chi ba au အဲ့လိုကြည့်နေစာရာလည်းဘေးကနေပါဖြစ်နိုင်လဲရှင်ကလာမှာပေါ့ဗီဒီယိုဇာလာနာဆိုနောက်ခံတစ်ချင်းလေးတွေကမစုံတော့လမ်းလို့လမ်းခွဲရပြီဘာလို့ပါမတစားတစားနဲ့တူရဲ့မြင်ကွင်းတွေကနေတလန်းချင်းလမ်းပြီးပြုတ်ွယ်သွားတဲ့ဟာယင်ထဲမှာဘလောက်နာကျင်စရာပါဖြစ်လဲကောင်းတယ်ဟိုကလည်းနာကျင်တရားလည်းပါဖြစ်လဲနာကျင်မုံနဲ့ရီးတဲ့ဘလောက်စားနိုင်မှာလဲတွားလဲတွားလဲရောကဲကြိ မုတ်ကလည်းကုံမီထင်မာရဲ့ရေရလည်းကုံမီထင်မာရဲ့မနော်ဒီဘာရရှိပါတော်ရောက်တဲ့အခါမှာအဲ့တော့သူကဘာလုပ်လဲဆိုတော့သူ့သားသေးတော်သူမကြည့်ခြင်းဘူးမကြည့်ခြင်းတဲ့အတွက်ကြောင့်ဘာလုပ်လဲဆိုတော့တောပေါ့နော်ဒီတောချုံပုတ်လေးအောက်မှာတားထားတယ်အငယ်16ဆက်9မှာရေဘူး၌ရေကုံတော်အခါသူငယ်ကိုချုံပုတ်အောက်၌ထားရွေးငါဒီသူ့သေးဒီကိုမင်းမြင် လို့ဟုဆိုလေတဲ့ကိုသားသမီးတေရောမှာတေရောမှာယူကိုလည်းဘာမှလှုပ်ပြီးလို့မရဘူးလှုပ်ပေးခြင်းလည်းလှုပ်ပြီးလို့မရမယ်တေရာရဲ့ငုတ်တုတ်ထိုင်ကြည့်တယ်ဆိုဘယ်မိဘမှမကြည့်ရဘူးကျွန်တော်ကိုရိုနာတုန်းကကျွန်တော်တားလေးတဲ့အဟင်းလို့နာစီးတော့ကျွန်တော်မှတုံပြီးပြထွက်သွားတာနာလေးတစ်ချက်အဟင်းစီးတာတော့မလေဟိုဖုံမုံလို့အလက်ချက်ဖြစ်ပြီးစီးတာတော့မဟာဘာဖြစ်ပြီးလဲ positive ဖြစ်ပြီးလားဘာလားတော်တော်လေးကိုကျွန်တော်တို့ကကြောက်ခဲ့ရတာတကယ် အဲ့တော့သူကမကြည့်ခြင်းမကြည့်ရဘူးတဲ့မကြည့်ရတဲ့အတွက်ဘာလုပ်လဲဆိုတော့ခဝေဝေလေးတစ်ပြစ်ခန့်လောက်သွားပြီးလင်းတဲ့သူငယ်ရှေ့မှာထိုင်၍နေလေဤတဲ့အာဒီမှာရပြောလေးတစ်ပြစ်ခန့်လို့တခေါ်လောက်သူခဲသုံးပြစ်စာတို့အဲဒါကအကွာဝေးကိုခတ်မနဲ့အတိုင်းတာပေါ့အဲ့လောက်မှာထိုင်ပြီးဟာဂရကစိတ်ပြက်လက်ပြက်နဲ့နေနေတဲ့အချိန်တကယ်တော့ငိုတောင်မှပါဖြစ်လဲသူငိုယိုးယိုးကြိတ်ခွဲပြီးင
ကလေးရလဲငိုကလေးငိုတော့သူကလဲငိုထင်မာရဲ့သူငိုကိုငိုထင်မာရဲ့ဒီမှာအဲ့ဒါနဲ့ဘာဖြစ်လာလဲဆိုတော့ထိုတို့ထိုတို့ထိုင်၍နေစဉ်သူသည်အတန်ကိုလွင့်၍ငိုကျွေးလေဤဖျားသခင်သည်လူလင်ဤအတန်ကိုကြားတော်မူ၍တဲ့လူလင်ရဲ့ငိုတန်ကိုဖျားသခင်ကြားတယ်ဒုက္ခဆင်းရဲတွေကနေ အော်တဲ့အတန်ငိုတဲ့အတန်ကိုဖျားခင်ပါဖြစ်လေကြားတယ်ကျွန်တော်တို့တွေအခက်ခဲဖြစ်လို့ကြေကွဲနေတဲ့အချိန်အော်တဲ့အချိန်မှာလဲဖျားခင်ပါဖြစ်လေကြားတယ်ကျွန်တော်တွေဆူတောင်းတဲ့ခါမှာအခက်ခဲကြမှာဆူတောင်းတဲ့ခါလဲဖျားရှင်ပါဖြစ်လေကြားတယ်ကတော့တောင်းနေတာကိုဖျားရှင်မကြဘူးလားမထင်နဲ့ကြားတယ်ဒီမှာကြားတယ်လို့တိကျရေးထားပြီးမှဖျားခင်ဒီလူလင်အတန်ကိုကြားတော်မူရေးဖျားခင်ဤကောင်းကင်တမန
le, bapja tanah cipta le. Biro set biori le, maso ye ni, lulu ni lo ayat tega tu I tangu payah dekhin, caro movie. Jauh ready lu, kurang apa lu, kekeh de, mian I pide ka, jauh ya, piasin, macaro ula lu, jauh tengkeh jalan mula. Kekero piasin bapja le, caba le, no, biro. Bapsa piole su piarnya, talore lu lingu cawe lene malo ngadi tugu lumioji pisi mihu kau kien tega koi hagra mueso I yauja sumpie lighte mima gurau ma piar kenga mas sumpie nai muno. Nino ya muda mili nino sumpie di pisi, nino amuda nino gu sumpie lighte pisi piarnya bedoma. Masunpi. Abraham ngah sunlay bime, payah singa hagragu masunlay nai. Ishmaela ulle masunlo nai. Dahcau payah dekenga cenderugu masunlo de payah. Cite sura cenderu secha bulle lu abare. Erane babse pile sura. Thuaka payah dekendi hagra I mesi gu puno mudepi tu di yedwingu milidor.
Payashin, Masare, Lupiora, Torema, Pau, Tumesi, Puenlaido Pale, Niare Payard can see Kuni Masajin, Shire, Masu Yene Jarut Kali, Payago means Mimpu, Messi, Pimpule, Lure, Payashin, Tanine, Sure, Ayago, Mimpu, Messi, Pimpule, Lure, Kali Jack, Kepin, Ayaya, Jaro, Baitwa, Payashin, Tanine, Sura, you general Rubabil, Mimi Doaja, Kuegue Doaja. พระญาติตั้งနိုင်เน่ဆိုတဲ့အရာဘေးဖယ်ဤစဉ်းစားလိုက်ရင်ကျွန်တော်တို့ကတေဖို့ပဲကောင်းတယ်ဒီခေတ်ကြီးမှာစိတ်ပြည့်စရာတွေနဲ့စိတ်ညစ်စရာနဲ့မပြည့်လေစရာတွေကြီးပဲဒါပေမဲ့ကိစ္စမရှိပါဘူးဖယားရှင်ဘာဖြစ်လဲတန်နိုင်နေဆိုတော့ကျွန်တော်သိကြတယ်လीဟုတ်တယ်ဟုတ်အာမင်အဲ့ဒါနဲ့ဖယားရှင်ကပြောတယ်တွားရွေးဘူးကိုရေဖြည့်ပြီးလင်လူလင်အားရေကိုတိုက်လေဤထိုလူလင်ဘယ်နိုင်လဲဖယ
dukha yau an se se dukha yau an se ma dukha yau ni bi phit de ta ami yau cha ye sun pye jin wo khan ya de mai ma a phe ye sun pye jin wo khan ya de ta phit bin me phaya thakin ga ma sun pye bu so ra tui ya de da chang number 2 a ni ne a khet khe ja de ma chu ro o de atan go phaya thakin ga cha daw mu do phaya phit de so ra go chu tui ya de da chang di a chang ya go chi de kha ma de ke ro kaung ke ta ma ne Hagrane apian lan pyo re ha. Turu ye apian lan pyo turu kunji ma sa re achao ya ve. Turu di ayago chanza re ma matan tin tha bi. Chano rogu ti se chin a phe. Phayat khe ngak chano rogu bha phuin pya ni le. Phayat khe ngak ti do mu do phya. Nien do mu do phya. Kunji ma sa re phya. Chano ro akhe khe re ya o re atangu. Cha re phya. So chano a lo yene phuin pya ni ra phya de. Number 3 ani ne ga ro ba le so ro dilo akhet khe ri phit de kha ma chano mi tat de mi phaya thakin be yauk twa bi le chano ri ya kaung ji ri ya de kha ma phaya thakin ya chano ne atu shi de lo khan sa ya de jesu ro chi mwan pwe ri lou ja de a lou de sin pi de kha ma phaya thakin ya chano ne atu shi de lo khan sa ya de chi mwan ja de da ba me a lou de sin me pi de kha akhet khe ri shi de kha ha phaya thakin ya be yauk twa bi le Pia di kia ngane atu mashiro bula lo chano ru ba pile amya api khansata chare mo bula. Tapi me kaba uja kanyi chao ange sene lao ma chi patu ya le so. Kaba me jia atama mune piso ne. Me jia pausa le shie lo pia ga mene re. Lu apaunu wa pao pian jenu yao cha vi noe lete. Chisa mao. Me jia atama mune piso mataya muri ne hola mataya muri ne pausa le shi de so ro o pyo lu rong ba phi le ma kaung ne a ya ri ne charo ain pa win chin le pa win chin ya be de ain ne ain pa win chin ma kaung no a ya ne ya khat de no i le the ma ta loka long ga ma kaung na tu ro mi da su be kaung na ba lu ni ma le pa win chin ma kaung ne ji Jauh belu mana lo, matiyo. Tapi jauh bama sega bungsi deh li. Pawan cium makau ni, ayam makau nane tu dua. Emi belau kau kau ni, pawan cium makau, emi makau nane tu dua. Cisa beu beu cilai lai. Matiya muri ne, luya muri ne, tapya muri ne, pisau ne. Berdua luai luai so, noi mi dasu a, luai lu. Turu mi dasu belau ni ya kem. Kami turu ka payar ke, beau tua bi le, lu turu takau ma apa le? Ami ke. Time ai kala ma chano sin sa de phaya shin be yauk twa le pa win chi ya ma kaung mu le so yauk mu ri ne phau pyan mu ri ne hola pauk sat mu ri a mya yi cha de ma phaya shin be yauk ni le de lou ji su twa ni da phaya shin ma ti u la chano mi kaung ma phi le mi nai ne time ta ma chan sa a ti cha byo tha de ka bau chan khain chao nge ko ma no a di phyaw mat daw tu mi mi a myo nai song lin daw tu phi i phaya takhin ne a tu twa la yi I came out, I loved you, both Sunday, that chain, my payashin, pay my little me. No, e net to Twalare. No, e net to Twalare, so that they pay out the king, and no, e net to Shire. And I don't make out a two Twalare, so that they pay out no, e net to a low, low there. A kua, Chunarua, COVID 19, Lauve, Shidi Rabba. COVID 20 or 21 or 25, do me a chance, the lama deal. Menega sia le pyo ra tai ma myo lin ne de. Charu phaya hu be charu myo lin yao.
ကျွန်တော်တို့မှာအခက်ခဲအစင်မပြေမှုတွေရှိနေတဲ့အချိန်မှာလေဖျားတခင်ကကျွန်တော်တို့နဲ့တူရှိပါတယ်ကျွန်တော်တို့နဲ့တူပါပြီလေအလုတ်လုတ်ပါတယ်အလုတ်လုတ်ခြင်းနဲ့ဖျားလေဟုတ်ပါတယ်ဒါဆိုပြီးခဲ့တဲ့အချိန်ကာလမှာတချို့ကအများခက်ခဲတွေဖြစ်ခဲ့ပေမဲ့လေတချို့တက်တည်တွေရကြတယ်တက်တည်ခံချက်တွေအမျိုးမျိုးပါပြီလေကြားရတယ်ဒါကြောင့်မလို့အခက်ခဲကြားရဲမှာလေဖျားတခင်ကကျွန်တော်တို့နဲ့တူ ရှိတယ်ဒါနဲ့တာမကောက်အခက်ခဲကြမှာနောဤဘာလုပ်လဲဆိုရှင်ပေတိဩဝါဒဒုတိယဆောင်ခန်းကြီးနှစ်အငယ်9မှာဘယ်လိုပြောထားလဲဆိုဖြောင်းမှတ်ခြင်းတရားကိုဟောတော်နောဤနောဤကစိတ်မပြတ်နေဘူးတင်မောဆောက်လုပ်လာတော့ပဲမဟုတ်ဘူးဖြောင်းမှတ်ခြင်းတရားကိုဘာဖြစ်လဲဟောတယ်အခုပြီးခဲ့တဲ့အချိန်ကာလအခက်ခဲကြီးကြမှာကျွန်တော်တို့ရောဘာလုပ်ခဲ့ဘုရားရှင်ကျွန်တော်နဲ့အတူရှိတယ်လေဟုတ်တယ်ဟုတ
Nella. Tabime, no igaro, how much in the yau, hore. Kakedi pisi, a simpire, simpire di pisi, payad kinga, generetu, chile. Kajamu, shema de krimwe kanji, nesse again a selama. Nga dile kakaba go di da on, tenunetu, a sim mapia shime. Gongin the manga, lusa yishu. พญาลุษาติขันอยู่ผู้ยอดัชศีลาได้คําอีมานุยลาลุไม่บ่เนาะมาเตตินเสร็จตรงหลอมมาชื่อมั้ยอธิบดีก็งารู้เนี่ยอตูชื่อรอหมูดอพญาทะคินน่ะดาหิชายะคันนี้คุณเนี่ยไงเสร็จลีลောက်กูกายเปลี่ยนเปล่าท่าราผิดเอมารู้ซะงารู้เนี่ยอตูชื่อเลยอศีลปิเรฉิ่งเลยชื่อเลยอศีลไม่ปิเรฉิ่งเลยชื่อเลยอฉิ่งไหนมาจารย์เราเนี่ยอตูบาผิดเลยชื่อเลยพญาผิดเดถ้าจังบลูอฉิ่งเนี่ยมาผิดจารย์เราไปก็สึกชามุชื่อบาพญาทะคินจารย์เราเนี่ยอตู ชื่อเด้อสรเอานัมเบอร์4อนีเนี่ยก็ดีลูกจุกนี่ผิดนี่เลยไอ้ยาเนี่ยจนเราบ่ได้ไปนี่เลยจรุตั่วบ่ได้ไปชื่อเลยจนเรานองดายะแม่เฉยตามีจรุเปียงเล่ยะแม่เฉยตามีดีกาละมาฮ้อเด้เสียรี่ตลอดเมียๆเลยฮ้อจ๋าเลยเนาะอ่ากิชุพะดุริยะเจิงจวาลาเจิงนี้บีลูกอะเต็นดอฉีซองเจิงนี้บีลูกเปียวแล้วนี่กูเตี่ยวว่าจนเราลาเมย์ เสียนี้บีนี้บีเนี่ยเปียวเนี่ยเบร่อแลเด้ไอ้สกาวจนเอาอภูเปียวเราจนเอาอภูเล่แท้กระเดะจ้าแกย่ะล่ะเมอภูเปียวเราหมอบุคริตโตพยาโกไดเปียวท่าล่ะลาลาเมลูเปียวลามาบ่อะกูฮ้อนี่เด้เสียเบเนี่ยย่องเมลูเปียวเรามาหมอบตานี้บีลูเวเปียวเราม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 าล่ะลีลูมะนิกะเด้สายดีเนี่ยมะนีลาฮูล่ะนีลาเด้อะยินลาเด้สายดีลามะนีลาฮูล่ะ นีลาเด้มะเนียะเด้สายดีเนนีลาเด้คุณะเด้สายอะคู่อ่ะปู่พี่มานีลาเด้เลยลูกนอกตะคู่ดาแท้เตชาเด้นีลาดาตะคู่ရှိတယ်လို့နင်းလဲနီးလာပြီလို့ကျွန်တော်အဲ့ဒါမေ့ထားတာလေမင်းလဲနီးလာပြီကျွန်တော်တို့ကျွန်တော်လဲအားလုံးမနီးလာဘူးလားအမေကျွန်တော်ငွေနေလို့ happy birthday တနေ့အဲဝင်တာတယ်ကျွန်တော်တတိယဆီချင်တာဟင်းနေဟိုပဲလဲတနေ့တော့နီးလာပြီလို့ ကျွန်တော်လည်းနီးလာပြီပြုပြင်ကြပါတော့နောင်တပါဖြစ်လေရကြပါတော့နောက်တစ်ခုကတော့နံပါတ်၄ခခွေးအနေနဲ့ကတော့ကျွန်တော်တို့ဧဝံဂေလိဟောဖို့နိုးစောတာဖြစ်တယ်ဖျားရှင်။နောက်အေးကဟောတယ်ကျွန်တော်လည်းဗာဖြစ်လေဟောရမယ်ဧဝံဂေလိဟောဖို့ခရစ်ဝင်ကျမ်း၃ချမ်းလုံးရဲ့အဆုံးမှာတူညီစွာနဲ့မှတ်တမ်းတင်ထားတာတွေ့ရတယ်။ ခရစ်ဝင်ကျမ်း၃ချမ်းရဲ့အဆုံးကိုဗာနဲ့အဆုံးသတ်ထားလဲဆိုဧဝံဂေလိဟောဖို့မာသဲမာကလူမျိုးတကာလို့ပြောတယ်။ရှင်မာကုခရစ်ဝင်မှာတော့လောကီနိုင်ငံအရရဝိနေရတတ်တော်ရို့ဟောပါတဲ့။ဟောရမှာစိတ်ပြည့်ရမယ့်အချိန်မဟုတ်ဘူးလော့ဒေါင်းရှိရင်လဲကျွန်တော်ဗန်နီးနဲ့ဟောမလဲ။ခစ်ပြည့်ရင်လဲခစ်ပြည့်တဲ့အတိုင်းကျွန်တော်ဘယ်လိုဟောမလဲ။ဟောရမှာတော့ဟောရမှာ။ဘာဖြစ်လို့အဆုံး
มาเฮเรสกาผิดเตะที่เจ้าอย่างลีเปียงจนลุงเฮเรสงานนี่กล่าวว่าจะรู้มือเราสองสารุงอ่ะเจ้านายลุงอ่ะมาลูกสารุงอ่ะอย่าเอาที่ยาเลยลุงเฮเรอลูไปอุศุไลเอวิงกิลิทว่าจะรับพยานลาโรลุงเฮเรียเปียวจาระอ๋อเรตเนียยาวดอกพายุตุยเตะพายุสระเตจีบีบอลีเอ็มว่าสุขสงในไทยนี่เตะอัตเตกาเลจีบีสุรเปียรีอาเลปาพิเลต้องไอเอเยาวตัวไอชิสยามะกอง
ตนาเสียก้าวเนี่ยอยู่เลยพ่อเล่นเพียงตัวเรียลเลยจ้าอะไรลูกหลานอยู่ยักษ์ขัดลูเลยอะไรพี่บีทายไลน์เลยอู้ก้าวตรงลงเนี่ยบาพี่เลยพี่บีก็ตนาหนาพ่ออะไรเนี่ยกลิ่นมาลิเดียวกับเชิงกับบิมบีเลยพ่อตาตมีเรียมชิวลาอ๋อตาตมีเรียร์อู้ตัวจ่าเรตีตัวจ่าเรพ่อตุลูบาเวตาตมีสุระตองส่งยิ้มบาพี่เลยเปลี่ยนจ่าละจีเบแต่ชุดมาส่งจะส่งในรองเปลี่ยนในรายชื่อเลย แล้วพี่อันนั้นเราเจ้าเทปอ่ะยันตนาตัวอะไรอ่ะเราเนี่ยพ่อยิ่งกูโอ้บ้านนอกคงอายาวอีวันก็ลิตรยาหอมลูกอินทรูเคลียร์ละอ่ะพ่อบ้ามาบุเนาะอ่ะพ่อกูยิ่งชูเต็มชิดาลูเลยพี่พ่อยาลีเป็นนายเว้นบีมาเลยไอ้กลิ่นมาเลยจีบีพี่เลยงามีเอ๋ดีเต้ยอยู่ยาวมาอินทรูยิ่งเสมอวันซาร์ว่าอู้เลยตัวยิ่งชูชิดาลูกพี่เราก็ลิมปีซาร์เลยอินทรูจูบีเมทนา เยซูจะรามาจับบุเรลูกบาเปเลยสิเดไอ้คุณนิพิญญาเขี้ยบานยามพี่วันมาจับบุเรลูกบาเปเลยสิเดถ้าเขาจะรู้ด้วยพิอาเสียงอ่ะวิงอาบุพิอาเสียงจะรู้คุณยีปีทาร์เลยอ่ะแต่คุณพี่เดแต่เขาเลยคุณโควิด19มากาลามาส่วนจะรู้พอเลยได้หรือไม่จะรู้พี่วิมาจับตัวบาเปเลยตัวนั้นนักสงฆ์จ้างจิมพี่ตัวอะไรกูพอเลยได้ข่าวมาตัวรู้จ้าไอ้จ้างจะรู้นักสงฆ์มาเปเลยพี่เด จะรู้ไปกับเส้นสารทำไมอยากจะคุ้มเชื่อโคลูเบนเอาสมเชื่อตามมึงแต่ขาเลยกูฮอบบี้กูเล่นเอาสมมาพี่เลยเชื่อตัวไหนเนี่ยแต่เจ้าดีคุยยี่กูเลยจันรัวอันมีอะไรบ้างพี่เลยยูบูลูอับบาร์เอ๋เนาะน่าจะคุยว่ารอเชื่อมากูเครื่องเงินคันยี่เลี้ยงเงี้ยเสียเล่ามาด้วยเลยลีกองสวยเลยลูกเลยดูนี่ดูเชื่อไหมพี่อ๋อมเนาะเปล่าตัวอะไรข้ามาตัวเปล่าเลยแต่แค่นั้นกูยิ่งชูพี่อาร์เลยกูรอหน้ากูจันรัวบ้างพี่เลยไล่เชนเอง เยซูอ่ะพี่เร่เอ็งเปลี่ยนบีมาพยายามที่เงี้ยก้าวเปลี่ยนจังหวะเต็มที่ข้ามมาพี่สุบาลูพี่เราตัวพี่เราที่กับบอลีปีบ้าลูรีอังโอเจนูบาพี่เลยยาวเด็ดแต่จังหวะลีกางเงี้ยนี่เนี่ยจันรู้บาพี่เลยพยายามเงี้ยก้าวเปลี่ยนจังหวะบาพี่เลยเต็มที่ข้ามมาจันรู้ใช่ไหมอ่ะแค่เขยดีสิเลยสุราจันรู้ตีบาร์เลยโลกอ่ะยี่มาลีแค่เขยไม่สิเลยลูสุราบาพี่เลยไม่สิบาวฮะจันรู้ฮะแค่เขยไม่สิบูรูพี่ไอ้ลูลูมาฮับบูว่าแค่เขยมันจ
ကျားတဲ့မှာကြီးမားတဲ့ဖျားရှင်ရဲ့မဆချင်းကုညီချင်းကောင်းချင်းမင်္ဂလာတွေကျွန်တော်ခံစားရတယ်မဟုတ်လားဒီအရာတွေကိုလူတွေအခုချိန်မှာတက်တေခံရမယ်အချိန်ဖြစ်တယ်เนาะအဲ့ဒီလူကပျောက်သွားတဲ့ခါမှာတက်တေခံတဲ့ခါမှာကြားတဲ့လူတွေအောင်းအောင်းကျင်းလို့ဗာဖြစ်လဲရောက်တယ်ဆိုတာတွေ့ရတယ်နောက်တစ်ခုကကာကြီးနေရကျွန်တော်တို့ကငယ်ဆုံးတော့သူတွေကိုလည်းကျွန်တော်မဆခုချိန်မှာလူတိတ်ခက်ခဲကြတယ် ကျကူညီပါဖြစ်လေတန်းတဲ့တလောက်ပါဖြစ်လေကျွန်တော်တို့ကူညီပေးရမယ်တခါလေကျွန်တော်မေးတယ်ဟာဆရာတဲ့ပေါင်းတလောက်ကြီးအများကြီးခက်ခဲနေတာလေတဲ့ဘုရားရှင်ကဘလို့လုပ်တာလေတဲ့ဩဘုရားရှင်ဘလို့လုပ်တာလေမင်းအဲ့ပိတ်ပဝင်းကျင်မှာလိုအပ်တဲ့လူအများကြီးရှိနေတာအဲ့လူတွေကိုကူညီမဆပ်ဖို့အခွင့်ရေးနင့်ကိုပေးထားတာဖြစ်တယ်ဒါအထူးခွင့်ရေးဖြစ်တယ်နင့်ကူညီပါပေးပါသူတို့ရဲ့အစဉ်ပြေနေရ
ကျွန်တော်ယေရှုဖျားပြောတယ်ငါမျက်နာထောက်ပြီးသူငယ်တယောက်ရေတစ်ခွက်တိုင်တော့မှအချင်းကြီးမဖြစ်ဘူးဆိုတော့ကာကြီးနေနေကတော့ကျွန်တော်ကူညီပေးပါအခုလိုခက်ခဲတဲ့အချိန်မှာတက်တာလုံးနေအတင်းတော်ကိုเนาะတမန်တော်ရှင်ပေါ်လူကဘလို့နေထိုင်ရမလဲဘလို့ကူညီရမလဲဘလို့မဆားရမလဲဆိုတာကိုကျွန်တော်တက်တက်အခန်းကြီးက 14မြေနုံတော်ဖျားမာစားတဲ့ဖျားအခက်ခဲကြကျွန်တော်ရဲ့အော်ဒါကိုကြားတော်မူတော်ဖျားအခက်ခဲကြမှာကျွန်တော်နဲ့အတူရှိတဲ့ဖျားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအရာတွေဟာကျွန်တော်တို့ကိုပြောင်းလဲဖို့နောင်တရဖို့ကျွန်တော်တတိပေးနေတဲ့အရာဖြစ်တယ်ဧဝံဂေလိဟောဖို့တိုက်တွန်းနေတဲ့အရာဖြစ်တယ်ဖျားရဲ့ကောင်းမြတ်ကြောင်းတွေကိုတည့်တည့်ခံရမယ့်အရာဖြစ်တယ်အချင်းချင်းကိုကူညီမဆပ်ဖို့အခွ
ဖျားရှင်ပါပြီလေကြားအောင်လို့အနေငယ်ဝင်ငါကြီးညီကုန်းချုပ်လိုပါတယ်တင်းတို့အပေါင်းကိုဖျားရှင်တာပြီးကောင်းကြီးပေးပါစေ။